ကျမတို့အခုရောက်ရှိနေတာကတော့ဒါမြန်မာပြည်ဘွားတဦးဖြစ်တဲ့မယူရဲ့အိမ်ရှိကိုရောက်ရှိနေတာပါသူဟာဆိုလို့ရှိရင်ဒါလွန်ခဲ့တဲ့၁၀နှစ်ကျော်လောက်ကနေပြီးတော့ဒီကနေဒါနိုင်ငံကိုရောက်ရှိလာခဲ့တာပါသူဟာဒီမြန်မာနိုင်ငံရဲ့ဒီမိုကရေစီခေါင်းဆောင်ဖြစ်တဲ့ဒေါက်အောင်ဆန်းစုကြည်ရဲ့ Prospect ဘာမကပေးတဲ့ Scholarship ကိုလည်းရခဲ့တဲ့သူတဦးဖြစ်ပါတယ်အခုချိန်မှာတော့ဒီကနေဒါနိုင်ငံမှာသူဟာသူနာပြုဆရာမတယောက်အနေနဲ့ဖိလစ်ပိန်ရောက်တော့အဲ့တက္ကသိုလ်ကပါမောက္ခယုတ်ကပြောတဲ့ဟိုဝိဆာဘာသာကနေပြီးတော့သိပ္ပံဘာသာကိုကူးမယ်ဆိုတော့အခက်အခဲဖြစ်နိုင်တယ်ဆိုပြီးတော့သူက basics ကိုစပြီးတော့သိရအောင်ပေါ့ဆိုပြီးတော့ကျမကိုခဲအိတ်အရင်စပြီးတော့တက်ခိုင်းနေပေါ့နော်တက်နဲ့အဲ့ဒါတက်ပြီးမှကျမ Bachelor of Science in Nursing ကို၄နှစ်ဆက်တဲ့အဲ့လိုတက်တဲ့အကုန်လုံး scholarship နဲ့ပေါ့နော်အာပြီးအခါကျတော့အဲ့ scholarship နဲ့တက်နေတဲ့၄နှစ်ပြည့်သွားလို့သူတို့ကကျမကိုပြောတယ်အမှတ်ကမှီတယ်တဲ့ Master Degree ဆက်တက်ဖို့ရတယ်သူတို့ scholarship ကလည်းထပ်ပေးမယ်ဆိုတော့သူတို့ထပ်ပြီးတော့ကျမအဲ့ scholarship နဲ့ကြည့်လိုက်တဲ့အခါကျတော့သူတို့က Master Degree ရောက်သွားတဲ့အခါကျ scholarship ပြီးရနည်းနည်းညော့သွားတယ်ညော့သွားတဲ့အခါကျတော့ကျမကဘာလို့မှမသိတော့အဲ nursing house တွေရလေစာအုပ်တွေရလေအရန်စည်းကြီးရလေဖိလစ်ပင်းမှာအဲ့လေကျမဘာလို့မှမလဲဆိုတော့ Proustet ဘာမှအမေစုရဲ့ဒီ Nobel ဆုကနေပြီးတော့နိုင်ငံတကာမှာရှိတဲ့ကျောင်းသားတွေဗမာကျောင်းသားတွေကိုကြီးထောက်ပံ့နေတဲ့ Proustet Burma ကနေကျွန်မ scholarship ထပ်လျှောက်တယ်။တလောက် US တထောင်ထပ်ပြီးတော့အဲ့ Proustet Burma ကနေပြီးတော့ရရှိခဲ့တယ်။ရတော့ကျွန်မ Master Degree ကိုဆက်တက်လိုက်Master Degree ပွဲရလဲပြီးလဲပြီးရောအဲကျမအလုတ်ကိုရှောက်လိုက်တဲ့အခါကျတော့ကျမပထမတော့စင်ကာပူရှောက်တာစင်ကာပူရှောက်တယ်ပြီးတော့ဒီကနေဒါကိုရှောက်လိုက်တဲ့အခါကျတော့ကနေဒါချက်ချင်းပဲ response ပြန်တယ်အဲအလုတ်ကိုသူတို့ပေးတယ်အလန်မိုစာရွက်သူဘာလို့ကျမကို email ကိုထည့်ဖို့ပေးပြီးတော့ကျမကို visa world visa ရှောက်ဖို့အတွက်ကျမကိုပြောတယ်နေရမြန်မာဖြစ်တဲ့အတွက်ကြောင့်မလို့ဘန်ကောက်ကိုသွားပြီးမှဘန်ကောက်ကကနေဒါထံရုံမှာသွားရှောက်ပူလွေတယ်ဖိလစ်ပင်းမှာတော့ line up လောက်တာတအားများတဲ့အတွက်နိနှိရှိသွားလိမ့်မယ်ဆိုပြီးတော့ဒီကနေဒါပဲကျမကိုအကြောင်းကြားလို့ကျမအဲ့ဒီဟိုဘန်ကောက်ကနေဒါထံရုံသွားလိုက်တယ်ကျမလည်းအဲ့တော့ကျမပဲသတိသွားပြီးတော့မြေပုံကြည့်ပြီးတော့ငါသွားမှာကနေဒါအဝေးကြီးပဲဆိုတော့ကျမအင်တာဗျူးတဲ့အဲ့ဒီ Canadian Apply ပြောလိုက်တယ်အဲ့ဒီအဖြူ Apply ငါမသွားတော့ဘူးလို့နေလို့နိုင်ငံငါမသွားတော့တော်တော်ဝေးတာငါနိုင်ငံနဲ့ငါမသွားချင်တော့ဘူးလို့ပြောတော့သူကမဟုတ်ဘူးနေသွားအောင်သွားမယ်နေလို့အာဗာနော်ဒီနေ့ education အတားအကောင်းနဲ့ငါတို့နေလို့လူမျိုးကိုငါတို့နိုင်ငံမှာဆိုရင်နေအများကြီးတိုးတက်သွားမယ်နေနိုင်ငံပြန်ရင်တော့နေဘာမှဖြစ်လာမှာမဟုတ်ဘူးပေါ့နော်နေက highly qualified ဖြစ်တဲ့ education မှာအဲ့တော့ငါတို့ရှိဘူးပဲလာခဲ့ပါဆိုပြီးတော့အဲ့ဒီဘွားကြီးကသူများတွေလို့ကျမအဲ့ဒီဟိုဗီဇာလျှောက်တာတွေအကြိုက်ဆောင်ရတာကြတော့ဘာမှမလိုဘူးသူကနှစ်ပတ်လောက်တင်းမှာပဲသူကျမကို multiple entry visa ထုတ်ပေးလိုက်တယ်အဲထုတ်ပေးလိုက်တော့ကျမကနေရာကိုရောက်လာကနေရာကိုရောက်လာတော့ကျမမှာအပေါင်းသိန်းလည်းမရှိဘူးအဖော်လည်းမရှိဘူးအသီးမိတ်ဆွေလည်းမရှိဘူးဘယ်သူနဲ့မှလည်းကျမမသိအဲ့ဒါကျမကိုအလုဆရတာက Windsor Toronto ရတယ် Windsor Toronto မှာရတဲ့ခါကျတော့အဲ့ဒီ Windsor ကိုရောက်သွားတော့စောင်းရင်းဖြစ်နေခါကျတော့ဟိုနှင်းနေတဲ့အဖေအတိလည်းမရှိဘာလည်းမရှိနေအဲ့မှာအဲ့ဒါနဲ့ကျမနေလို့မပြောဘူးလေမပြောတော့ကျမအဲ့ဒီမှာ complain ပြန်တက်တော့အဲငါ manager ပေါ့နော်ပြန်ချင်နေဆိုတော့သူကမဟုတ်ဘူး BC ကိုသွား BC မှာဆိုနေအတွက်အဆင်ပြေမယ်ရာသီဥတုကဘာနော်ဒီ Windsor ထဲအဆိုင် BC ကတက်တာလေဆိုပြီးတော့ကျမအလုပ်ကိုဒီ BC ကိုသူတို့လွှဲပေးလိုက်တယ်ပေါ့နော်လွယ်ပြတော့ကျမ Abbott Sport ဆိုတဲ့ဒီနာမြို့တစ်မြို့မှာကျမအဲ့ဒါအလုပ်စရပေါ့အဲ့မှာအဲ့ရနေမှာတခါလားကျမဒီအဲ့မှာပဲနေနေမှာနောက်ကျမကိုကျမကိုမင်းနိုင်နဲ့ online ကနေပြီးတော့တွေ့ပြီးတော့ကျမကိုမင်းနိုင်နဲ့ကျမနဲ့အဲမြစ်တာကြီးမျှခဲ့ကြပါတော့နော်
နောက်ကိုမင်းနိုင်လည်းကျမကိုအများကြီး support လုပ်ပေးတယ်။ဘာလို့လဲဆိုတော့ဒီနိုင်ငံရောက်တော့ဟိုကျမကိုသူက credit လုပ်ပေးတယ်ဒီအစိုးရကဟိုဖိလစ်ပိန်းမှာကျမက nursing bachelor degree ပြီးတဲ့ပြင် master degree ပြီးတယ်ဒါအပြင်ကျမဖိလစ်ပိန်းကဆေးရုံမှာအလုပ်လုပ်ခဲ့တယ်။ဆိုတဲ့အခါကျတော့သူကကျမကို credit တန်းပေးပြီးတော့မှကျမကိုနောက်ထပ်အကြောင်း2လ3လဆက်တဲ့ခိုင်းနေပေါ့နော်။အဲ့ဒါလေးတခုပေါ့ဒီဆေးရုံကအခေါ်ဝါ nurse နဲ့အဲဆရာဝန်နဲ့ပြောတဲ့အခေါ်ဝါတွေကိုသိဖို့ဆိုပြီးကျမကိုကြောင်းနေနဲ့တက်ခိုင်းနေအဲ့ဒါပဲဆိုတော့အဲ့ဒီအတွက်ကျမပတ်စံနေနဲ့တော့လူတော့အဲ့ဒါကိုမင်းနိုင်ကျမကိုအများကြီးထောက်ပံ့ကူညီပေးရပါအဲ့ရနေမှာတဆင်ကျမအဲ့ဒီကြောင်းနေနဲ့လေးတက်လိုက်တယ်တက်လဲပြီးလို့ပြီးတော့သူတို့ကျမကိုဒီ Vancouver General Hospital ကနေပြီးတော့ကျမကိုအလုပ်ခန့်လိုက်ပါအခုလောလောဆယ်ကျမအခုပန်းနေရှိပါလေ၄၅၆နဲ့လောက်ရှိပါတယ်ဘန်ကူဗာဂျန်နရယ်ဟော့စပီတယ်မှာအလုပ်လုပ်နေပါတယ next step ကကျမတို့ကကိုရဲ့ဟိုသူ့ရဲ့ system က automatic ရှိနေပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ကိုဝင်သွားတယ်ကအကုန်လုံးက set up လုပ်ပြီးသားဆိုတော့ကိုက easy going နဲ့ပဲအလုပ်လုပ်လို့အဆင်ပြေတယ်ပေါ့နော်အဲနောက်တစ်ခုကျမစိတ်ဥမှာနည်းမဲ့တစ်ခုထူးထူးခြားခြားဟိုတခြားလူမျိုးတွေထက်ဆိုင်ရတာတစ်ခုရှိရဲ့အဲ့ဒါဘာလဲဆိုရင်ကျမတို့ရှိမှစိတ်ဥမှာဆိုလို့ရှိရင်တချို့လူနာတွေကစိတ်ဥနဲ့ရောက်ကမှစိတ်ဥမတက်ချင်ဘူးပြန်ပြေးချင်တာမျိုးတို့ဒီနှာခေါင်းပိုက်သွင်းထားတာတွေကိုဆွဲဖြုတ်ချင်တာမျိုးတို့အဲ့လိုမျိုး violent လုပ်တာလေးလူနာတွေရှိရဲ့အဲ့ဒါမျိုးဆိုကျမတို့က one to one ခေါ်ရတယ်စိတ်ဥကပေါ့နော်အဲ့ဒါဆိုသူတို့ကများသောအားဖြင့်ကျမကိုအဲ့ဒီ one to one case တွေကိုပေးလို့ပေးထားရှိတယ်။ဘာလို့လဲဆိုတော့တခြားအဖြူ nurse တွေနဲ့ဘလို့နီးနေမှာအဆင်မပြေဘူး။အဲ့လူနာကသူတို့စားချိန်ရောက်လို့ lunch ပဲဖြစ်ဖြစ် breakfast ပဲဖြစ်ဖြစ်ပေးလို့ရှိရင်လှုပ်ပလိုက်တာမျိုးတို့အခုထွက်မယ်ဆိုကျမတို့က restraint လုပ်ခဲ့ရလူနာကိုနော်။သူတို့ကစိတ်ဝင်သူတို့ကအကြာကြီးအချိန်မပေးနိုင်တော့သူ့ကို restraint လုပ်ထားလိုက်တယ်ပေါ့နော်။ခိုင်ကြရင် 2 point ခိုင်ကြ 4 point ဒီလို restraint လုပ်ထားအဲ့လိုလူနာမျိုးကိုကျမကိုပေးလိုက်ကျမကအဲ့ဒီသူတို့ချီထားတဲ့ဟာတွေကိုကျမဖြုတ်ပလိုက်ဖြုတ်ပြီးကျမသူတို့နဲ့အေးအေးဆေးဆေးစကားပြောတယ်အဲ့ဒီလူနာနဲ့ပေါ့နော်အေးအေးဆေးဆေးစကားပြောတဲ့ခါကျတော့ဘလို့ဖြစ်လဲတော့မသိဘူးကျမလူနာပေါ်ဆက်ဆံလာနဲ့အာလေသူတို့ကအဲ့ဒီလူနာကလေတနေ့လုံးကျမနဲ့လေအဆင်ုံပြေးနေတာပဲစေးပြီးလဲတောက်တယ်အစာကျွေးလဲစားတယ်လမ်းထွက်ရှောင်မယ်ဝော့ထဲမှာပဲပေါ့နော်ရှောင်မယ်ဆိုတော့တူလိုက်တယ်ဒါကြောင့်မလို့အဲ့ဒီစေးုံမှာကျမအဲ့ဒီတခုတော့နာမည်ရအဲမာလေးနာ1 to 1မာလေးနာကိုပြီးလိုက်သူက amazing ပဲသူဘလို့ဘလို့လူနာကိုလှုပ်လဲမသိလူနာသူလည်းဆိုငြိမ်းနေတာပဲအဲအဲ့လိုမျိုးရအဲ့ဒါတော့အဲကျမစေးုံမှာရတဲ့အဲဘာလို့နာမည်တခုပါကျမဒီစူရိတ်မှာနေပြီးတော့ Vancouver General Hospital မှာသွားတဲ့ခါကျတော့မနေ့ဆိုဆိုလို့ရှိရင်ပေါ့နော် Sky Train နဲ့သွားရတယ်။သွားဟိုရောက်လို့ရှိရင်တခါ Bus ကားစီးရတယ်။ကျမတခါကြီးကျရင်လူတွေတောင်အခု COVID တွေများလာတဲ့ခါကျတော့တုံတုံ Bus ကားမစီးတော့ဘဲနဲ့ Taxi လေးစီးပြီးတော့စေုံသွားလိုက်တယ်။ဟိုကိုလုံနိုင်လုံနိုင်တယ်လို့ပေါ့နော်။ကိုတနေ့12နာရီအလုပ်ဆင်းရင်12နာရီကျမကတော့များသောအားဖြင့် 7 to 3 shift ကိုပဲအများတိုင်းဆင်းနေပါဆိုတော့ကျမပြန်လာလို့ရှိရင်เออจม้าอมูดาเนี่ยจม้าเนี่ยไอ้มาโหနောက်တနေ့အတွက်ပြင်ဆင်ရတယ်ဗောနော်ချက်ကတယ်ပြုတ်ကတယ်ပြီးတော့လှုပ်ရှားရှည်ရလှုပ်ကတယ်ကိုရတယ်အဲ့ဒါကြောင့်မလို့จม้าဟိုတိတ်ပြီးတော့လေ stress လည်းမလိုချင်ဘူးအာဒီအဲ့ခါကျတော့จม้า7 to 3 shift ပဲတော့တနေ့ကို7နာရီဆင်းနေစေဟိုအေးအေးဆေးဆေးဖူလုံနေဗောနော်ဒီလိုဖူလုံလို့လဲအဲจม้าလူမြန်မာပြည်အတွက်ပြင်ပြီးတော့ကူညီနိုင်တယ်ဒီ nest လောက်တာအော်ကျမပတ်စံရပါတယ်လုံလောက်ရတယ်မြန်မာပြည်မှာလူတော့မဟုတ်ဒီမှာထိုက်တဲ့တန်တန်ပြီးပါတယ်အမေစုဟာသူ့ရဲ့တိုင်းပြည်မှာရှိရဲ့ကလေးတွေအားလုံးပညာတတ်တွေဖြစ်စေချင်တယ်သူ့ရဲ့နံပါတ်၁ဆန္ဒပါနော်အဲ့ခါကျတော့ तू ကဒီမြန်မာပြည်ကနေပြောနိုင်ငံခြားမှာပညာတော်သင်နေတဲ့ကလေးတွေကိုအဲ့သူ့ရဲ့နိုဘယ်ဆုကနေပြောဒီထောက်ပံ့တဲ့ဒီပရုစတဘာမဆိုတာအဲ့တော့သူတို့ကစီးမင်းလေးတွေလှုပ်ထားရှိရပေါ့အဲ့မှာကိုအခုတက်နေတဲ့နေရာကနေပြောအမှတ်တွေတင်ပေးရတယ်သူတို့ဒီပြခါမှာသူတို့ကစစ်စစ်ပြီးရခါကြမှာအဲ့ဒီဟာကိုပြီးဒါပေမဲ့အဲ့မှာတခုပါရှိလဲဆိုလို့ရှိရင်ကိုကပညာတတ်သွားပြီးဆိုလို့ရှိရင်မြန်မာပြည်မှာပြန်ပြီးတော့အလုပ်လုပ်ပေးရမယ်ဆိုတဲ့ဟာမျိုးရှိစာချုပ်ချုပ်ခိုင်းတာတော့မဟုတ်ဘူးဒါပြအဲ့မှာရေးတော်ထားတာပေါ့နော်ကိုလက်မှတ်ထိုးခိုင်းတာအတင်းကျပ်အဲ့လိုလည်းမဟုတ်ဘူးအဲ့တော့ကိုစန္ဒရှိသူကတော့ရေးထားပေါ့ဖြစ်နိုင်
Jauh tu belu sih, nyamah bima pihon bio, kuda thare pihannya, kuda ini tu pihon lulu pihbo lah tu rusai, emang jitah sih. Tapi jemur cuma sejama niara sih, cuma zunas pihnya dah thare tu jemur nyamah bima pihon bio lulu pihme suyo sumpia thare. Alam juga lulu ni dana nabe, mati mati ni dikubka pelai, bodoh pelai lah aku cini ti pelai, bodoh cuma mian sejama sih, nyamah bio pihnya lulu kaca lulu sih nyamah bima kuda thare dinas pihnya nabe. Lungai itu, tenan ni pemeh. Pia kerja di lumiu, mesu lumiu di prosedur bawa ni, mah di lumiu scholarship program ni, mian yang cuma pandi bijen ni, cuma bidu, cuma pia lungai itu, dengan cuma alumiu pinjar orang ni lupa bijen ni, alami cuma esana bano. Ngah, airuan mesu di prosedur bawa ni, biar ngah scholarship kuya, biar aku cendih pia meluk bina ini juga. Usai cuma amlu am yang lupa dia dah bni aci ni alup cila. มารู้แค่เวลาสิได้เนาะแต่มารู้ยังไอ้มารู้ท่านเนี่ยปุ๊บกูสุดที่ไอ้งานเนี่ยสมมติเชื่อกูว่าเราชีวิตเส้นนี้จะชีวิตไอ้นั่นสัญญาเลยแต่เนี่ยแต่เราพากูมาเป็นยาเป็นยาเออมารู้เจเนปสัญญามารู้เจเนปสัญญาเนี่ยว่าวิจารณ์ตัวเนี่ย วันครบสามสิบเท่ากับบ่เนาะเพื่อตัวพิสูจน์เลยจะมารู้ดีสนับยาอะไรมาอุตส่าห์มีเป้าเองจะมารู้สนับอะไรยาอะไรพี่เขาจะมารู้ fundraising นี่กูว่าปุ่มแม่ลาไรลาไร 2001 Burmese Asian Group สูบยาจะมารู้สามยาลูกไปกูเชิงที่สนับยาอะไรอ๋อ fundraising นี่ลูกได้อ๋อจะมารู้เปียบตัวบ่แต่พี่รู้เลยสิจะมารู้ลูกปีบ้ามาสี่นี่ลูกเรียลู เนี่ยมีทับบุนอะไรมาจะมาดูตัวไหนเนี่ยเนี่ยจะเอามีมาพิจารณาจะมาดูก็กูเย่คนอะไรกูเย่ภาษาหนึ่งยินยิ่งไม่รู้ทำบิวเราที่เรากูจะมาดูที่ทับบุลงเงาลงที่อะไรก็เนาะจะมาเนี่ยในเส้นทางเองก็รู้ในเงี้ยมาเนี่ยมาพิจารณาดูดีกูเลยที่มาก็รู้คุยเปียวันเนี่ยอะไรรู้เส้นทางบิว ขันใจมันลู่ลู่ลู่ท่าเลยตั้งบีแล้วพี่ว่าลู่เตี๋ยวสูเลยเบลล์มุสูสูตัวเนี่ยท่ายเดียร์เนี่ยวิ่งวิ่งลู่ไรลู่ไรอ่ะขันใจกันสิลู่ไรลู่ไรอ่ะลู่เนี่ยมุ่งเส้นเดียร์มีมันเนี่ยเนี่ยอ่ะแต่จำลู่กูนั่งเงี้ยมาสิเอ็มมาอยู่มาสิเอ็มลู่ลู่เลยที่ลู่มีเงี้ยเงี้ยเจนเจนเนี่ยลู่กูลู่ลู่แต่งบุตรท่าเลยสุดยอดที่อยากกูบ่าวสิเจนเนี่ยเงี้ยเจนเนี่ยตั้งบีพิเศษเจนเนี่ยแต่จำลู่ กูเลยที่มาเนี่ยเนี่ยเดี๋ยวมีกูมีมาปีตุปีตาเลยเนี่ยเนี่ยว่าเนี่ยเนี่ยเจเนอะไรจะมาลูกจะมาลูกอะกูลงมีทับบุลงงานในเราแต่ตอนนี้มาจะมาลูกส่งเด็กตายเอาจะมาลูกเป่าเงินตัวมาพี่ไปจะมาลูกเปลี่ยนพี่เขยไปเปลี่ยนพี่เขยเลยสัว 2015年，开家了，这嘛米也要，米嘛比有，这嘛第二天临时表的跟你家里这嘛变多吧？哎，那这嘛每天的话就，哎呀，人家空了，人家玩大了，人家有表现个，不然谁他妈阿姑嘛不玩嘛，不玩的小路嘛，把他妈送回去，过路去那需要，过过来过来，人家每天呀是表，过有回家，哎，那就路里说的，但是表没人家的路家，不然的没被伢的。 โอ้ขันใจเจ็บบ่เนาะยังเปล่ากูเปลี่ยนใจนะกูเจ็บแบบจีนุ่มเลยไอ้เชิงกาลาเลยจะมาว่าจะมามีดากูมีนาดีนั่งเงี้ยสิดีเจ้ามาขันอยู่จะมาดูอ่ามีมาอยู่มาแบบจีนี่ไม่ได้ใช่ไหมอะไรแบบส่งพี่ทายเลยจะมาดูอ่ากูเลยจะเจ้าดีกูไปดีอ่ะท้าพี่เด้กูไปพี่พี่อ่ะขันใจเรากูไม่เปลี่ยนพี่ดีแล้วบ่เนาะแต่จะมาดูจะมาดูดีโดนอะไรอยู่มีอะไรส่งเอามีอะไรรู้จะมาดูด้านในเนี่ยประการนี่พี่ว่าป่าวินพี่ว่าน่าจะมาดูเล่านี